အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်းပေါင်းမြင်း YouTube channel မှာပြန်လိုက်ပြန်ဆိုပါရညကျွန်တော်တို့ channel ကို subscribe နဲ့ like မလုပ်ရသေးဘူးရှင်တော့လောက်သွားပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့သင်ဆက်သွားချင်တဲ့အကြောင်းအရာကတော့ဇစ်အာနာသိန်းချင်းနောက်ွယ်ကအင်အာကြီးထွားလာနေတဲ့ TNFA အကြောင်းဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီ2021ခုနှစ်လွန်ခဲ့တဲ့နှစ် မအမောလားဒီဖေဖိလာတရနေ့မှာဒီစစ်ကောင်စီအာနာမသိင်ခင်အထိကတော့ဒီစစ်ကောင်စီတိုက်ရဲထိုးစစ်ကိုအလူလဲခံခဲ့ရတဲ့ဒီတအားငမျိုးသားလူမြောက်ရဲ့တတ်မတော်ထီအနာဝေဟာဒီအာနာသိင်ပြီးနောက်မှာတော့ဒီတိုက်အင်အားကိုမြို့နေနာတိပြောင်ပြောင်တင်းတင်းလှောက်ရှားလာတာကိုအားလုံးလဲတွေ့မြင်ခဲ့ရပါတယ်။တော့ဒီလိုလို့ရတာဒီတချိန်ကအသေးအချေစစ်ပွဲစစ်နွေးခဲ့ရတဲ့စစ်ကောင်စီရဲ့အတွဲတော့ เยสซึซเนี่ยพิเศษไปมั้ยดิสัมมนาหน้าตะกูไม่พี่ย่ละอ๋อดิสิก่องซีเบ็ดกาแท้งๆนี่ล่ะกูตื่นละยาดาบ่เนาะตูเอ้อတော့ดิอาณาแต้งปีหน้ามาเว้ချက်ชิ้นสุดโตโลดิอภิกขะเยสะยีมาย่อดิ ရင်ချမ်းယေဆုနဲ့ပတ်အကြောင်းကိုဒီပျောဆိုလာတာကိုခက်ဆဲဆဲတွေ့လာခဲ့ရတာဗောနော်။အဲ့တော့ဒီအေဗလနဲ့မေလအတွင်းမှာလဲဒီသူဖော်ဆောင်တဲ့ညီချမ်းရဲ့ကိုဒီအီအိုတိုင်းဟင်းသားလက်နက်ကိုင်းတွေကိုဖိတ်ခေါ်ထားတာတွေ့ရတာเนาะ။ဒါပေမဲ့ဒီမြန်မာပြည်တွင်းမှာပေါ်လာတဲ့ PDF တွေကိုကြတော့သူခြံလိထားတာဖြစ်ပါတယ်။အဲ့တော့ဒီ ကျေနာဝေကဘလောက်ထေတောင်းဒီအင်းဟာကြီးထွာလာပြီးတော့တို့ရရဲ့တန်ရာကိုဘလောက်ထေတောင်းအာပြတတ်ပြီးတော့ရှိခဲလေဆိုတာကဥပမာအနေနဲ့ပြောရမယ်စင်တော့ဒီလွန်ခဲတဲ့ဂျဏီလဘောနောဒီရှမ်းမြောက်နန်းခတ်မြို့ထေကျေနာဝေကဝင်ရောက်ခဲ့တာဒီစစ်ကောင်စီရဲ့တရှိနေမှုဂုံရိခါကိုထိပါတဲ့ထိပါတာပေါ့နော်အရန်ကိုအဲတို့က မထီမမြင်လို့ရတဲ့သဘောဆွင်နေမမ๋าဘောเนาะအဲ့တော့ဒီစစ်ကောင်စီဘက်ကတဲ့အဲထင်းရယ်ကိုလိုက်လံရှင်းထုတ်တာဗောเนาะအဲ့ခြေမှာအဲ့တော့သူတို့ကနေတာစခန်းတင်းမှာဒီထင်းရယ်ကဒီစစ်ကြောင်မြ as ွာနဲ့ဒီနိုင်ငံမြို့တဲ့ဝင်လာတယ်အဲ့တော့ဒီ စကန့်တေကုန်းကနေလဲသူတို့ဝန်လာတဲ့အကြောင်းကြာတိရတဲ့ခါမှာသူတို့ဒီလတ်နေဂျီတွေအမြောက်တက်ပြီးကူပေးတာရှိတယ်အဲ့တော့ဒီနန်းခမ်းမြို့တဝိုက်မှာရှိတဲ့ကျေးရွာတွေကိုထိခိုက်ခဲ့တာရှိပါတယ်အဲတုန်းကစဉ်ကချင်းမြို့သားတွေကလေးတွေအိမ်တွေထိခိုက်ခဲ့တာရှိခဲ့တာဗောနော်အဲ့တော့ဒါပေမဲ့လဲသူတို့ဘယ်ကစီးရဲမတာခဲ့ဘူးဗောနော်အဲ့တော့ စီမတာခဲ့တဲ့အသွေးဒီမတာပဲပေါ်ခဲ့တာဆိုပါဘောเนาะအဲ့တော့အဲ့တော့မှာဆိုရင်တော့ဒီစိတ်ကောင်းစေဘက်ကဒီ၅ယောက်သုံးသွားတယ်သိသွားတာပေါ့เนาะ6ယောက်ကတော့စေုံယောက်သွားတယ်လို့တရင်ရခဲ့တာပေါ့เนาะအဲ့တော့ဒီနောက်မချခင်မှာပဲဒီဖေဗရူလာအသွေးမှာပြန်လည်ပြန်လာဝင်နေပေါ့เนาะဒီနန်းခမ်းမြို့ထဲမှာတင်လာရေကဒီຢာနဲ့ခြေတဲ့တန်ရတွေတုံးပြီးတော့ဒီနန်းခမ်းမြို့ထဲထက်ဝင်ခဲ့တယ်အဲ့တော့ဒီစိတ်ကောင်းစေအချိန်မှာပဲဒီအထုပ်ဖို့တွေပြင်ပြီးတော့ဒီ အဲ10 by mirror ဒီရှင်လင်း boy လောက်မယ်ပေါ့နော်ရှင်လင်းအဲ operation ဖွင့်မယ်ပေါ့ဒါပေမဲ့လေဒီစက္ကောင်စီမထည့်မှတ်ထားတဲ့ဒီစကန်သစ်ကုန်းက DNA ရွေးက whining ထားပြီးတာဖြစ်တယ်ပေါ့နော်ဒီစကန်သစ်ကုန်းက DNA ရွေးက whining ထားပြီးတာဖြစ်တယ်အဲ့တော့တကယ်လို့ဒါဒီအဲ့ဒီအချိန်မှာတိုက်ပွဲဖြစ်ပွားခဲ့မယ်ဆိုတော့ဒီစက္ကောင်စီတရှိတဲ့စကန်သစ်ရဲ့အတွက်ထည့်မှတ်မထားတဲ့တိုက်ပွဲကြီးဖြစ်လာနိုင်မယ်လို့အများကလည်းထည့်မှတ်ထားတာပေါ့နော်အဲ့တော့ ဒီအဲ့တော့ဒီဒီလိုဖြစ်လာမှာကိုရိပ်မိတဲ့ဒီစစ်တပ်အတွက်ကဒီကောဆောအေးဆေးဝင်စားနေတဲ့ TNR ကိုတက်ဖွဲ့တွေကိုပေါ့နော်သူကဒီစစ်ကောင်းစေးကမကြိုက်ပြင်မဲ့လဲအင္ကာနန်းခေရတဲ့ဖြစ်ဖြစ်ရှိခဲ့တာပေါ့နော်အဲ့ချိန်တော့မှာဆိုရင်တော့ဒီအာအင်းအားများစွာနဲ့ဒီငန်းခမျိုးထဲမှာဝင်လာတဲ့ TNR တက်ဖွဲ့တွေကငန်းခမျိုးထဲမှာ is ကောဆောအေးဆေးဝင်စားပြီးတော့ပြန်ထွက်လာခဲ့တဲ့ ကြည့်ခဲ့တာဗောနော်အဲ့တော့ဒါအပြင်ဒီ TNB 0. ဟာရှャမြောက်ဘိုင်းပါဒီဗောနော်ဒီလာရှိုးခုခိုင်ចောင်းမဲနှောင်းချိုနမ်တူဒီဘောစတဲ့မြို့ជីနာနာနီနာတဝိုက်မှာဒီသူတို့ရဲ့တန်ရာကိုဒီမကြာခဏပြတ်တလရှိတာဗောနော်အဲ့တော့တခါတရံမှာဆိုရင်လည်းဒီမြို့ထက်ဒီစီတာဆူဆောင်ရေကိစ္စတွေကိုလောက်ဆောင်လာတာရှိတာဗောနော် ဒီမြို့ထက်တိလောက်ရရွယ်ချက်ကဘာလဲဆိုတော့ဒီဒီဒီမှာပေါ့เนาะသူတို့ကဒီတချိုးသူတို့ရဲ့လူမျိုးတအန်းလူမျိုးတွေကဒီမြို့ထက်တိဒီပြောင်းလာတာရှိတယ်ပေါ့เนาะတချိုးကလည်းတောင်ပေါ်မှာမနေပဲနဲ့ဒီမြို့ထက်မှာရှိတယ်အဲ့တော့မြို့ထက်မှာရှိတဲ့တအန်းလူမျိုးတွေကိုကောက်ရချင်းဖြစ်တာပေါ့เนาะအဲလိုလက်ရှိတယ်အဲ့တော့သူတို့ရထူခြားချက်တစ်ခုကတော့သူတို့ကတခြားလူမျိုးတွေကိုမကောပဲနဲ့လုံဝကိုတအန်းလူမျိုးဖြစ်မှတာလင်းဒီအဲစင်မိုတန်ခွင့်ရှိတာပေါ့เนาะ ဟုတ okay, ်က e ဲ ari, ့ဒ no? ီစစ်မျက်နှ e ာတစ်ဖက e ်ရှေ si ာ့သွ e ားတ e ဲ့တီနာဝေအတွက်ကဘ no? ာတ e ွ ka, ေတို့တပ်ပြောင်းလဲမှုရှိခဲ့လဲဆိုတာကိုကြည့်အောင်ဗောနော်အဲ့တော့ဒီ2015ခုနှစ်နိုဝင်ဘာလကစပြီးတော့ဒီနယ်မြေအငင်းပွားမှုကနေတိုက်ပွဲဆက်တဲ့တီနာဝေနဲ့ RCS အစက်တို့ရဲ့တိုက်ပွဲကခုနှစ်နှစ်နီးပါးတာခဲ့တာဗောနော်အဲ့တော့ဒီတိုက်ပွဲကဒီ ကိုအန so well, so ေထ well, ားမှာဆိုတော့ဒီအဆုံးသတ်ပြီလို့လည်းပြောလို့ရတာဗောနော်။ဘာဖြစ်လို့လဲဆိုတော့အခုအနေထားမှာဆိုရင်တော့ဒီ TNW နဲ့ RCS ဆက်တိုက်ပွားဖြစ်နေတာမရှိတော့ဘောနော်။အဲ့တော့ဒီရှမ်းမြောက်မှာတိုက်ထုတ်နိုင်ပြီလို့ပြောလို့ရတယ်အနေထားမှာရှိတာဗောနော်။အဲ့တော့ဒီခွနနစ်ဂျာနံမြေပဋိပကဖြစ်ပွားတဲ့ဒီ TNW နဲ့ RCS တို့ဟာဒီအချိုးနှစ်ဒီမှာဒီ TNW နဲ့စစ်ကောင်စီဖြစ်ပွားတဲ့တိုက်ပွဲရတဲ့ထက်အများကြီးတာခဲ့တယ်။တိုက်ပွဲရတဲ့အများကြီးဖြစ်ခဲ့တယ်။ ပေါ့เนาะအဲ့တော့ဒီတိုက်ပွဲတွေကြောင်းစစ်ကောင်စီတက်ကတက်တာရရခဲ့တယ်။အဲ့တော့ဒီ2000 2020နှစ်2020အထိမှာကိုအဖြစ်ခဲ့တာဗောနော။အဲ့တော့ဒီတိုင်းရင်းသားချင်းချင်းကြားမှာတိုက်ပွဲကိုလက်ပိုက်ကြည်နေခဲ့တယ်။စစ်ကောင်စီကဒီတခါတရံမတော့ဝင်ကူပြစ်တာရှိတာဗောနော။အဲဘယ်လိုလဲဆိုတော့ဒီဟူတလောကပဲဗောနောဒီ SSPB ကဒီရက်ဆောက်ဘက်မှာ ASEAN ဆက်ကိုတိုက်ထုတ်ခဲ့တဲ့ချိန်မှာဒီ မေယောင်းလိုင်းတက်ဘက်ကဒီလေရင်သုံးမီတော့ပစ်ကူလာပေးတာရှိခဲ့တာပေါ့နော်အဲ့လိုလေတာတကရှိခဲ့တဲ့အဲ့ဒီတဲ့နေလေလိုင်းပေါ်မှာသတင်းဌာနတွေကဖော်ပြပေးတဲ့အလျောက်အားလုံးလည်းတည်ငြိမ်ပြတာဖြစ်မှာလို့ပဲယုံကြည်ပါပါတယ်။အဲ့တော့ဒီတွဲဆုံဆွေးနွေးရေးထက်ဒီမင်းတိုက်နိုင်ရင်မင်းနေငါတို့တိုက်နိုင်ရင်ငါတို့နေမယ်ဆိုတဲ့မာမာနာတွေကိုရှေ့န်းတင်ပြီးတော့စင်တိုက်ပွဲဆွေးနွေးနေတဲ့ RCS ရဲ့ ကောင်းဆောင်ပြောစကားဟာဒီတိုင်းရင်တာလက်နက်ကံအချင်းချင်းကြမှာပဋိပကဖြစ်စေခဲ့တာပေါ့နော်ဒီပြီးတော့ဒီသူရပြောစကားကဒီစိအာနာမသိခင်ထစ်တော့ဒီအပြေမပေါ်ခဲ့တာပေါ့နော်အဲဘ누구ကဘ누구ကိုဘဲရိမ့်နေတယ်လဲဆိုတာကတော့ဘ누구မတိခဲ့တာပေါ့နော်အရေးရောမြင်ခဲ့ပြီလေမြင်ခဲ့ပေမဲ့လေဒီလုံးဝကိုကာကနာဘ누구ဘက်ကဘ누구ကရိမ့်နေတယ်လဲဆိုတော့မတိရှိခဲ့တာပေါ့နော်အဲတော့ဒီ के ना वे แนဒီ आरसीएस တိုက်ပွဲဖြစ်တိုင်းကလည်းဒီမြန်မာစစ်တပ်က आरसीएस ကိုကူပေးတာတဒကတွေအများရှိခဲ့တာဗောနော်အဲ့တော့လေရင်လည်းပြစ်ကူပေးတာရှိသလိုလက်နက်ရက်ခာပြစ်ကူပေးတာကူပေးတာလည်းအများကြီးရှိခဲ့တာဗောနော်အဲ့တော့တိုင်းထာလက်နက်ကံပฏิပခာဂျားတွေမှာဗောနော်ဂျားဝင်ကူလေရှိတဲ့စစ်ကောင်းစီတတ်တာအာနာသိမ့်မင်းတော့မာတော့သူကဒီသူ့အပေါက်တော့မဖာနိုင်တဲ့စစ်တပ် បងខុសដែរបងអើរអើរសិទ្ធិតែជានេះကိုណ alé တဲ့ធានាវិ ਨੇ SSPP ទៅតប៉ောင်းសុហាទីមហាម័យសសាន់យេកောင်းတဲ့ ENR ជីတဲ့ W S Y លេណជីអគូនីទី ਨੇ RCSS ကိုឆ្នាំញောက်កានេតៃថូងណៃខេមပါတယ်បងเนาะអើរតៃថូងណៃកេរឥឡូវဒီអានាမသိងខេមមកတော့ធានាវិកអតោကိုអទេជិលដែន RCSS ကိုតៃខេដែរបងតែម្បិមមិនមួអើរម្បិមមិន အဲ့တော့မဟုတ်လည်းဒီဆိုတော့ဒီစိတ်ကောင်းစီကဒီဒီအဆေဆက်ကိုဒီပိတ်ကူပေးတာအချိန်တိုင်းရှိခဲ့တာပေါ့နော်အဲ့တော့အမြဲတမ်းလည်းပိတ်ကူပေးတယ်အကူကြီးပူကြီးတွေပေးခဲ့တာရှိတယ်ပေါ့နော်အဲ့တော့ဒီစီအဆေဆက်ကဒီမင်းအောင်နိုင်တော့လက်ကင်တော့မြောက်ပိုင်းအတော့ la kind of so le ma ma u bo no a ro di let chi ma le ai di tat paw su ji ha di oxy acid ko aphet ko sham nyaw taung pai ka ni tai thot shin le nai khet bi lo le ae pyaw so lo ya da bo no di sham taung pai ma so no ko di ah asp lead di mind kai myo thi ko chi cha ni bi bo no a ro di tai paw ka di uwsa tnr we ssp p lo tat phwet အော်တော့တို့၃ဖွဲ့အလုံးဒီဆက်ဆိုင်ရေပုံမကောင်းမွန်လာစေဖို့တိုက်ပွဲအသွင်းဒီတိုက်ပွဲအသွင်းမှာဒီအုံပြုတ်ခဲ့တဲ့ဒီတရားမမရာခုနဲ့120မမတို့လက်လက်ချင်းနီးပင်ငယ်တွေကိုလည်းဒီ WBLSS AWS ကနေဒီ DNA ဝေးနေ SSP beta polypeptide တွေဘင်းညာဒီငါးကြီးရက်ခဲ့နော်အဲ့တော့ဒီဒီလက်လက်ချင်းပြစ်ကိုယ်တွေကလည်းအတော့ကိုဒီ ญาณตุตากෝเช้มมอยามาอ่ายังก็อตงဝင်เนี่ยနေပรียာတွေစစ်ဂျူဟာတွေอ่าပညာတွေတို့စီมาရရှိခဲ့ပါတယ်ဘောเนาะအဲ့တော့နောက်တစ်ခုကဒီစစ်ကောင်စီအခက် DNA ဝေအတွအမြတ်ဘောเนาะအဲ့တော့เทနာဝေကဘာတွေမြတ်သွားသလဲဆိုတော့ကျွန်တော်ကြည့်အောင်နော်ဘောเนาะအဲ့တော့လက်ရှိမှာဒီစစ်ကောင်စီနဲ့เทနာတို့တိုက်ပွဲမဖြစ်ပွားရခြင်းဟာဒီအောက်ခြေကနားလည်မှုတစ်ခုအဖြစ်တာ လုံးရှားต้อหลาနေကြတာဖြစ်တယ်ဗောန။အဲ့တော့နှစ်ဖက်တက်ကြမာဒီသဘောသူညင်းမှုရရှိထားတာတော့မရှိဘူးဗောန။အဲ့တော့ဒီဒါပေမဲ့လည်းဒီအခု2022မှာဒီဖေဖော်ဝါရီလမှာ2ချိန်ရှိတယ်၊ဇန်နဝါရီလမှာ1ချိန်ရှိတယ်၊ဒီဧပြီလမှာ1ချိန်ရှိတယ်၊အခုမေလမှာဆိုရင်တော့3ချိန်ရှိခဲ့တာဗောန။အဲ့တော့ဒီကက်ဆိုက်ဆိုက်တော့ဖြစ်ပွားခဲ့တာဗောန။ အဲ့တော့ဒီစစ်သက်ကဒီအာနာသိဉ္ဇွေးဘေးနောက်မှာစစ်မြနာသစ်တွေဖွင့်လက်ရတာကြောင်းဒီเทနာဝေးအတွက်အခွန်ကောင်ဖြစ်စေခဲ့သလိုဒီ RCSN နဲ့ SSPP TNW တပောင်းစုတိုက်ပွဲတွေကြောင်းလည်းစစ်ကောင်စီအသက်ရှူချောင်နေခဲ့တာဖြစ်တာပေါ့နော်အဲ့တော့သူကဒီအာဒီမြို့မာအာဒီမြို့ကြီးတွေမှာဒီစကိုင်းဘက်ပေါ့နော်အရန်ကို PR ဒီဒီ PDF ကို PR ပေးပြီးတော့တိုက်ခိုက်နေတဲ့အချိန်မှာဒီဘက်မှာနည်းနည်းလေးလွတ်သွားတဲ့သဘောရှိတယ်ပေါ့နော်အဲ့တော့ ဒါဒီဘက်မှာလည်းမဖြစ်ဘူးဆိုလားမဟုတ်ဘူးဗောနော်ဖြစ်နေတယ်ဗောနော်ဒီ TNW မှာလည်းဒီခုနပြောသလိုဗောနော် January February လာမှာဒီဖြစ်ခဲ့တဲ့ရှိခဲ့တာအခုမေလအထိလည်းဒီ၃ချိန်ဖြစ်တာရှိတာဗောနော်အဲ့တော့ဒါပေမဲ့ဒီ RCSG ကိုဒီတပ်ပေါင်းစုတော့ကနေမရှင်းလင်းအောင်မင်းအောင်လုံနိုင်ခဲ့ပြီမယ်ဒီစစ်ကောင်စီတပ်ကနေသူရဲ့စစ်မြေနာအစ်စ်တွေကို တခုမအောင်အောင်မြင်လို့သို့စ်နိုင်ကြမရှိဘူးပေါ့နော်ဒီ RC အဆက်ဂျုံွားထားတဲ့ဒုတိယသူတို့ရဲ့ဒါနာချုပ်ပေါ့နော်ဒုတိယလွယ်တိုင်းဆိုတော့ဒုတိယဒါနာချုပ်ဂျုံွားနဲ့နေရာမှာ DNA ကတတ်ထိုင်နေပြီးသားဖြစ်တာပေါ့နော်အဲ့တော့ဒီလိုသို့စ်ဒီအောင်မြင်တဲ့ DNA ရဲ့အတွက်ကဒါပဲမဲ့လေဒီမြန်မာစစ်တပ်အတွက်သူရဲ့သို့စ်ကတခုမအောင်အောင်မြင်မရှိခဲ့ဘူးပေါ့နော် အဲ့တော့ဒီတခြားသောမော်လပဲဒီထင်သာဝေးအနေနဲ့ဒီစစ်ကောင်စီတည်ရှိနေတဲ့မြို့ကြီးပတ်လေမှာဒီပတ်လေတော့ဟိုက်ပေါ့နော်ဒီလှူရှားနေတည်တိုင်းအောင်ဒီစစ်ကောင်စီအတော့မျက်စူးစူစရာဖြစ်ပေမဲ့လေဒီမကြိုက်ကအောင်းကာနန်းနေရတဲ့အနေထားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီထင်သာဝေးဒီမြို့အနေနာတစ်ပိုင်းမှာရှိတယ်လို့လည်းတည်တဲ့ဒါပေမဲ့လေသူမှစင်မြနာလေထက်မဖုန်ချင်တဲ့အတွေ့အကြုံအဲအောင်းကာနန်း နေရတဲ့အနေအထားရှိတာပါเนาะအဲ့တော့အစီအစက်နဲ့တပ်ပေါ်ဖြစ်ပေါ်ပြတဲ့နောက်ဒီနမြနမြတစ်တွေမှာထင်းတာတက်ဖောက်တွေထောင်နေခြေတွေတိုင်ရတွေကိုတို့ချက်တိဆောက်နိုင်ခဲ့တယ်အဲ့တော့စစ်သားမလုလို့တာကြောင်းထင်းတာရဲ့စီဥပဒေကိုချောင်းဖောက်ပြီးဒီမြို့အသွင်းထက်တိထွက်ပြေးတိချောင်းနေတဲ့တန်းလုံးမြို့တွေကိုလည်းထင်းတာဝေကလူတစ်စူးဆောင်းနိုင်ခဲ့တယ်ဆိုတော့ဒီပေါ်မှာပြောခဲ့သလိုပါเนาะတချို့တောင်းတွေလည်းမြို့မှာငုံကိုကရအနေထားတာရှိတယ် တချို့ကလည်းတောင်းပေါ်မှာမနေရဲလို့စစ်တာမလောက်ချင်းလို့မြို့မှာထွက်ပြေးတိမ်းရှောင်နေတဲ့အတိုင်းရှိပါတယ်။အဲ့ဒီမြို့အထက်မှာလည်း DNA ကအခုမှစစ်တာစူးစောင်းရေးအကလုံးအကျုံးဝင်တာဖြစ်ပါတယ်ဗျာ။ဘယ်မှာမှထွက်ပြေးလို့မရတဲ့အနေထားအဲရှိတာပေါ့နော်။ အဲ့တော့အဲ့ဒီလိုဒီစေတ కా ယူရမှာလူခွင့်ရချိုးပေါနေတာ၄ရှိတယ်ဗောနောဒီတဒီအေတ္တခံရင်လည်းပျောစကားတွေကြားရတာဗောတိုင်တိုင်းမှုတွေရှိတာဗောနောအဲ့တော့ဒါမြတ်အချိုးတွေသားရပျက်တနာကြီးလေဖြှခြင်းမိသားဖြစ်တာဗောနောအဲ့တော့တချို့နေရာမှာလဲပျက်တနာရှိတယ်တချို့ကလည်းမရှိဘူးတချို့လည်းရှိတဲ့နေရာလဲတို့ဖြှရှင်ထားရလို့အဲကြားရတာဗောနောအဲ့တော့ ပါပိပိပါတော့ဒီလတ်ရှိဒီထီယန်နဝီစစ်ကောင်တဲ့နေသားဟာဒီညစ်အနှဲငယ်အတွင်းမှာအင်အားကြီးမားတဲ့တပ်တစ်ခုကိုဒီတိစောက်လို့တဲ့စန္ဒရှိပုံရတာပါတော့အဲ့တော့ဒီရှမ်းမြောက်မှာဒီတိုင်းရင်သားလက်နက်ကင်တွေထက်မှာထီယန်နဝီရဲ့ထူးခြားတဲ့အဲ့အချက်တစ်ခုလေအဖြစ်တာပါတော့ပါလို့လည်းဆိုတော့ဒီထီယန်နဝီရဲ့ထူးခြားချက်ပါလေဆိုတော့တန်းလူမျိုးတွေကိုသာဆင်မထန်စေတာဖြစ်တာပါတော့အဲ့တော့တော်တော်လုံးဝကိုအခြားလူမျိုးတွေကိုလက်မခံပါဘူးသူတို့ သက်တယ်မှာပေါ့နော်အဲ့တော့တန်းလိုမျိုးတိုင်းဒီမိသားစုတိုင်းမှာဒီအသက်60နှစ်ပြည့်တဲ့အသက်60နှစ်အထက်ပြည့်သူညီကူနှူးဘောနော်ညီကူ၂ရောက်ရှိတဲ့ဆိုရင်တယောက်ကစဉ်မထိုင်းရမှာဖြစ်တယ်ပေါ့နော်အဲ့တော့အခုလေအဲ့ဒီဥပဒေကိုမျိုးတွန်းထက်ဒီအသက်တွန်းနေတဲ့သဘောရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဆုံးဆန်းချက်အရာဒီထင်သာ వే သက်ဖွဲဟာဒီစစ်သက်က အနာသိဉ်ယူဘေနောက်ပိုင်းမှာသူတို့ရဲ့တိုင်အင်းအာတွေကိုဒီထောင်နဲ့ချီပြီးတိုးလာနေတာရှိတာပေါ့နော်အဲ့တော့တမဟာအစ်စ်တွေလည်းထွက်ဖို့ရှိလေဒရင်ချားနေရတာပေါ့နော်အဲ့တော့လက်ရှိအင်းအာမှာလည်းဒီတောင်ကနန်းထပ်မြော့တဲ့အင်းအာတွေရှိတာပေါ့နော်အဲ့တော့ဒီအုံပေါင်းဆိုးတုံးသက်ထားတဲ့ဒီအီယောပွိုက်တဲ့ကဒီသားမျိုးသားလုံးမျိုးရဲ့တမတော်ဆိုရင်တော့လွင်ခဲ့တဲ့ဒီနှစ်မှာဆိုရင်တော့တုံးသက်ထားတာရှစ်ထောင်အထက်မှာရှိတယ် အခုဆိုရင်တော့ကျွန်တော်တို့ပြန်တော့တက်ကြည့်မှန်းဆိုတော့တောင်ကနန်းတက်မရုပ်ဘူးပေါ့နော်ကြော်လဲကြော်ကောင်းနေတယ်ပေါ့နော်အဲ့တော့အဲကြည့်ရတာပုံကားဒီထင်တာတွေကသူ့ရဲ့တန်ရာကိုဒီအဲဂျင်းမလောက်အောင်ပေါ့နော်အပြင့်ထံပြေးလုံနေတယ်လို့ပဲကျွန်တော်တို့မြင်တာပါနော်အဲ့တော့လက်ရှိဒီနေသီဆောင်နေတဲ့မဟာမိတ်ဆက်ဆံရေးတွေတန်အင်အားသီဆောင်နေတဲ့ပုံစံတွေကိုခြုံငုံကြည့်ရမယ်ဆိုရင်တော့ဒီမကြတဲ့တဲ့နှစ်တွင်းမှာထင်တာတွေရဲ့ပင်းမရေမှန်ချက်ဖြစ်တဲ့ တားပင်เนကိုအကောင့်ထဲပေါနိုင်မလားဆိုတာကစောင့်ကြည့်ရမှာဖြစ်ပါတယ်ဗောနတို့ကဒီအရင်နှောင်းကလဲဒီတားပင်เนရရှိရဲ့ကိုသာဥတီရာဖြစ်တာဗောနအဲ့တော့ဒီတားပင်เนဥတီရာဖြစ်တဲ့အတွေ့အကြုံသူရဲ့တန်ရာတွေဒီမဟာမိတ်ဆက်ဆံရေးတွေကိုဒီအပြင်းထန်တိစောက်နေတာဖြစ်တာဗောနဒီနေ့မှာဆိုရင်လဲဒီသူတို့ရဲ့ထင်တာウェイရဲ့ ဒုတိယဩကဋ္ဌတာကြောကြကပြောအင်တာဗျူးမှာဖြေသွားတာရှိတာပေါ့နော်ဒီထုတ်ပြန်ထားတာရှိတယ်ဒီအာဒီစစ်ကောင်စီအာဖိတ်ထားတဲ့ငြိမ်းချမ်းရေးပွဲမှာလုံးဝမတက်ရောက်ဘူးလို့ပြောထားပါတယ်ဒီစစ်မှန်တဲ့ငြိမ်းချမ်းရေးမဖော်ဆောင်နိုင်ဘူးလို့ယုံကြည်လို့မတက်ရခြင်းဖြစ်တယ်ဆိုတာကိုသူတို့ကပြောဆိုသွားခဲ့တာဖြစ်ပါတယ်အဲ့တော့ဒါကိုကြည်ချင်းအပြင်ဒီ ဒီငင်းချင်ရယ်မတက်တဲ့ထေနာဝရဲ့အတွိုက်ဆိုရင်ဒီလာမဲ့မိုးတွင်းမှာဘလို့အချိန်နေလာမလဲဆိုတာကကျွန်တော်တို့စောင့်ကြည့်ရုံပဲရှိပါတယ်။ဥပမာလည်းဒီမြောက်ပိုင်းမဟာမိတ်ဒီကလည်းမတက်တာဖြစ်ပါတာပေါ့နော်။ဒီ FBNCC အဖွဲ့အထဲမှာဆိုနေသုံးဖွဲ့ကတက်ပြီးတော့ဒီမြောက်ပိုင်းမဟာမိတ်လေးဖွဲ့သလုံးလည်းမတက်ပါဘူး။ ညီနောင်၃ဖက်ဖြစ်တဲ့ဒီ tRNA AA AMNDA ၃ဖက်ဆလုံးကလည်းဒီစရဲမှာရောနိုင်ငံရဲမှာရောပူပေါင်းတိုက်ခိုက်လည်ရှိတဲ့ဒီညီနောင်မဟာမိတ်ကညီနောင်၃ဖက်ကဒီညီမင်းအွန်လိုင်းဖိတ်ထားတဲ့ညီချင်းရဲပွဲမှာမတက်ရောက်ဘူးလို့ဖြေဆိုထားပြီးသားဖြစ်ပါတယ်အဲ့တော့ဒီလာမဲ့မိုးတွင်းမှာသူတို့ကိုရစရဲအချင်းတွေဘယ်လိုလာ आलों စိတ်ဝင်စားလိမ့်မယ်။အာကျွန်တော်တို့ channel ကိုနောက်ထပ် video clips တွေမြင်ရနိုင်ဖို့ကြည့်ရှုနိုင်ဖို့အတွက်ကျွန်တော်တို့ channel ကို subscribe နဲ့ like လုပ်ပေးသားဖို့တောင်းဆိုချင်ပါတယ်။ဟုတ်ကဲ့ပါဒီထိကြည့်ရှုနားထောင်ပေးတဲ့အတွက်အားလုံးကိုတယောက်ချင်းစီတိုင်းမှာကြည့်ရှုတင်ပါရယ်ခင်ဗျာ။